เดี๋ยวนี้ที่สถานีนั้นที่เชียงยังไงนักเรียนที่มันยังไงในเยาวชนเรื่องราวมาสิ่งเรื่องที่จะเรื่องมาเรื่องยืดยาวกันเอาลูกทราบว่าได้การงานเยอะเราหมดในยันเนี่ยตรงเนี้ยมาดันเชียงจินตรงเนี้ยที่เราไปทำมาที่ไปมาทำมาหมดยาเลยก็เลยเปลี่ยนสิ่งตัวเครื่องแก่ที่เราไปทำมาที่นี่ยันยี่สิบอะไรที่เราไปเนี่ยสังเกตุที่พนักงานอยู่ในมือสิ่งเหล่านี้เป็นยามีแต่สิ่งที่ทำในยามยามีแต่สิ่งที่น่าเสียใจอะไรมายี่สิบเจ้ามาตรงนี้ก็แต่ยังไม่เยอะแค่ตรงนี้ก็เลี้ยงแต่เลี้ยงก็แต่ซาแต่ยังไม่เลี้ยงลูกจะพูดว่าเลี้ยงจริงนั่นสิครับแต่ยังนั่นย้อยย้อยลูกเป็นลูกเลี้ยงที่ขาดเจ้าลูกมันลูกเป็นลูกง่ายแล้วเราดูรูปเดียวตรงนี้สุดยอดแต่ชุดนี้ยังไม่รำงเลยแต่ยังมีเงินจะทำสุดยอดพอมันมาคนนี้สิแค่ดีสิพอมันมาอย่างนี้อาเปล่าใช่ไหมบาปเพียบเลยแต่พอมันมาตัวดีใช่สิเลยโอ้ดูงานนี้โอ้อย่างนี้เรียกว่าไม่ดีว่าพอมันมาสิเลยที่เดียวအခုကိုယ်နဲ့လာခဲ့တော့ဘယ်နေရာမှာဘယ်စိတ်ဘလို့ပြရမယ်ဘယ်နေရာမှာဘယ်စိတ်ဘလို့ပြရဒါမှလည်းပဲကိုယ်လာရယူနေနိုင်ကြမယ်ဥရိအိဒီဖြစ်ပြီးလာကြတာဘလို့မှအဲအိမ်မှာအားနေလို့လာကြတာမဟုတ်ဘူးတရားမှမအားဘူးလာကြတာကအစ်ပြည့်ပြီးတော့အိမ်မှာနေတာနဲ့လုပ်ငန်းတွေနဲ့မြက်ပြေဆိုပြီးတော့လာကြတာမြက်အောင်လည်းပြလာလာတဲ့တည်းလာပြီးတော့ကိုယ့်ရဲ့အားဒီလာဝလာနဲ့နေပြီးတော့ဘုန်းတော်ဒီလိုနဲ့ရောက်60နဲ့နေပြီးတော့ဒိဋ္ဌံပြတ်သွားတယ်။ဒီငန်းစီပြီးတော့ပြတ်သွားတော့ဆုံးရှုံးတော့ဒီငန်းမှာလည်းအပြည့်ရှိတယ်။ဒီဒီငန်းနေရာဘုရားရဲ့ဆိုတာကသာသနာမှာနှစ်ခုတစ်ခုကခန္ဓာဒုရပြဝိပဒနာဒုရဆိုတဲ့ဒုရနှစ်ခုတော့ဒါဝင်လာတဲ့ခန္ဓာဒုရဆိုတာစာပေလိုက်စာရင်လည်းစာပေတော့ချက်အဲသဒ္ဒနာဒီမှာလိလဒါကနာဒုရဝိပဒနာဒုရဆိုတော့ဒီလိုဝိလာရဟုတ်လို့ကျင့်အဲ့ဒီဒုရနှစ်ခုတော့တစ်ခုခုဆောင်းမှာအဲမဆောင်းမင်းနဲ့အဲတကားလည်းဒုံနဝဆိုတာဒုံနဝဆိုတာဘုံဘုရားမဟုတ်ဘူးအင်မတန်ခဲရနေလို့ဥရိယင်းနဲ့စုံလို့လာပြီးတော့လာကြလောဘလူတရားဥရိယင်းစုံကမလွယ်လာဘူးငါမရှိမဖြစ်ဘူးဆိုတဲ့ဘုံညောင်းတော့ဒီစဒိဋ္ဌိကြောင့်မလာနိုင်ရဘူးအခုလို့စွန့်နေပြီးတော့နာတာတော်ဒီမြို့ထဲရမှာဘူးမြို့ပြည်နည်းနည်းသီးသီးရလာကြတယ်တောင်တောင်နဲ့စွန့်နိုင်တာမဟုတ်ပါဘူးအသက်ကြီးပြန်တော့လည်းဂျမားရေးတွေအဂျမားရေးကြောင့်မလာရတာအသက်ကြီးတော့ဂျမားရေးဘယ်ကောင်လို့ဘူးအသက်ကြီးလည်းလာကြတာပဲအဲ့ဒါပါလဲဆိုတော့အမှန်တန်စွန့်ကြီးကြီးတွေစွန့်လာကြအဲ့ဒါကိုဘုံဘဝတရားငဲလိုက်ပြီးညာလိုက်မယ်ဆိုရင်အခုလာတဲ့ပုဂ္ဂိုလ်ကြီးနာသွားမှာပေါ့ဘုံဘဝကအဲ့မငဲနိုင်သာသမီချေဘာလို့ပါလဲဆိုတော့ဟိုလေကျက်ခက်ကျက်ကျက်ကလေးထားမှခုသာသမီကိုချေရကြအဲလွတ်လွတ်လပ်လပ်ကလေးထားပေးလိုက်ရင်အဲ့သာသမီပြည့်စည်ရောအခုလဲလူကောဘုံဘဝကျက်နေတာနာယူကလည်းဘုံဘောဘောကပရမယေဒီမှာနိုင်ဝလာနိုင်ဝလာဆော့ပြီးပြီးတော့လာအဲဒီဘက်ဒီမှာကြတော့အပြည့်တွေဝင်လာတယ်အဲ10မိနစ်လောက်ပူလာတယ်မိနစ်20တော့မပူပါဘူး15မိနစ်လောက်ပူပြီးတော့ပုံပုံနာနာရည်ရဲ့10မိနစ်15မိနစ်လောက်တူတူရင်ရတယ်ပုံပုံတူလိုက်ရင်နောက်ထပ်တနားရီတောင်ရသေးတယ်ဒါနဲ့မတူတော့ပါဘူးသူအခြေအနေကြည့်လိုက်တော့လက္ခဏာဝင်နေပေါ့မယ်ဟောဒီလောက်ဆိုရင်တော့အလုံးကိုရင်ပြရောက်လဲကျင့်တတ်တယ်။အဲလမ်းလို့တဲ့လူတွေလမ်းမအောင်တဲ့နိုင်နေ။တရားဆိုတာဒီလိုဆိုတာလဲသဘောပေါက်နိုင်အောင်ဆိုပြီးတော့ဒီကိုရက်မှာဝေဒနာချုပ်နောက်ပြ။ဝေဒနာချုပ်တယ်မဟုတ်ဘူးဘုံဝင်ချုပ်တယ်ဘုံဝင်ချုပ်တာလည်းမကဘူး။
ဝေဒနာကိုမှတော့လို့စိတ်တည်တယ်။အမှဝေဒနာကိုစိတ်တည်တာဘုံပြောမှမပြ။အခုလည်းဆိုရတာနှစ်စခါဘုံစခါမှပြရတဲ့ခေတ်က။ဘုဒ္ဓစခါနဲ့ဝေဒနာနဲ့တိတ်တိတ်သွားတည်နေတဲ့ပုဂ္ဂိုလ်လေးဒါကလည်းငိုအချစ်ရှိတာလို့ပါ။ဘုံနဲ့မတွေ့ခင်ကမိမိတို့အချစ်ရှိထားတဲ့ပုဂ္ဂိုလ်တွေပါ။မသိလို့ပါအဲဒီဆရာတွေလည်းပြတော့ဒီနေရာတွေရောက်ကြပါလိမ့်မယ်။ဒါမင်းနဲ့မိမိလည်းမသိဘူး။ဆရာလည်းဒီညမှာပြညာထုတ်ဝင်ပြီးတော့မသိတော့လဲနေတာပေါ့။အမှန်ကရပြီးသားတွေပါ။ရပြီးလို့လည်းဒီမှာလာပြီးတော့ကျင့်လိုက်တော့အဲဒီလည်းဒီလည်းခုဒီမှာလားဒီလိုသားဒီလိုစိတ်ဒီလိုလွတ်ဆိုတော့ကိုဖြစ်တာတွေနဲ့သွားကြည့်တော့အားရှိတာပေါ့။ကျင့်ရမယ်။ကျင့်ရတာလည်းကောင်းတယ်။ဒါကလည်းတက်တယ်ကိုဖြစ်တာကိုလည်းကိုသိရတယ်အဲ့တော့အိမ်ပြန်သွားတဲ့အခါမှာလည်းဒီလိုဖျားဆင်းဆင်းတိုင်ပြီးတော့အဲငြိမ်းနေမှမှတ်နေတော့တယ်မဟုတ်တော့ဘူးကိုစိတ်ကိုကိုစစ်ရတယ်ခဏဝင်နေတော့လေမှတားတယ်ဝင်နေတော့လေလေကိုစိတ်ကလေးပဲရောက်သွားတယ်အခုတရားထိုင်တော့မယ်ဆိုပြိကံယူပြီးကြည့်ပါဟောရှူးတယ်ရှူးရတယ်အကုန်လုံးရှူးရင်ရှူးနေစိတ်ကလေးရတယ်သူလက္ခဏာနဲ့သူကြည့်တယ်ဘယ်တော့ကြည့်ဟိုနမတာပေါ့လေဘိုးကြီးရဲ့မှာနွားရရမှာနမရရခလေးရရဆိုပါလို့ခလေးလေးနွားလေးတွေပေါ့လို့သူ့သားလေးခေါ်သွားတယ်သူဟိုလေးဘောဇာဇာကိုစကြက်တဲ့ခေါ်သွားတယ်တနည်းအားညနေမိုးချုပ်လာတော့သူ့သားလေးကိုသူအားမခဲ့အဲ့ဒီမှာတော့သူကပတ်ပြီးတော့လှည့်ခဲ့ဒါသူ့ရဲ့ဟိုသူ့ရဲ့ညီတလေးပဲသဘာဝနည်းတွေရှိအဲ့ညာလေးကိုနှစ်ပါးသုံးပါးသူပတ်ပြီးတော့ထားခဲ့ပြန်လာဝင်းခေါင်ကောင်မြေပြည်သူ့မတွေ့ရဒီနွားအဲ့နှမပြန်လာတော့နားလေးမပါဘူးကြည့်လိုက်ရှာဘယ်တော့မတွေ့ရအဲ့တော့ဒီနွားလေးပါဘယ်လိုလုပ်ရလဲဆိုတော့အဲ့နွားကိုဟာရက်ကိုရိုက်ရနှမကိုခါရက်ရိုက်တိုက်ရိုက်ရိုက်ကြမှာနှမထွက်ပြီးတော့သူ့သားရှိရတဲ့သူကြီးတယ်သူ့သားလေးထားခဲ့တဲ့နာသူ့ရဲ့ကြီးတယ်အဲ့နေရာရောက်တော့တခါသူ့သားညာလေးရောက်တော့အဲပါလိုက်တာနဲ့တော့ရငွားလေးကပေါ်လာကြီးစားကဲသူကတဘိုးရှင်မှမဟုတ်ပဲတဘာဝတရားကြီးကလုံလို့ရတယ်ဒါနမသာပွဲဆိုတာရှိတယ်ဂါထာလည်းရှိတယ်တချို့ဂါထာလုံးရအဲ့ဒီနမသာပွဲဆိုတာကလည်းဒီကကိုပြောက်တဲ့အတတ်တွေလုံရအခုတရားထုတ်တယ်နောက်ပြလဲလားအဲပြလဲလားပြီးတော့ပဲကြည့်ရင်ကျင်ရအဲပြလဲလားရှင်တော်ဘုရင်ဆုံးတော့ဟောမသိရင်ဒီလိုခေါင်းနဲ့ထဲမှာပဲကိုကကျောင်းမလေးနှခုမြလိုလက်တချို့ကြီးမလေးကိုသပင်ကြီးလေးနဲ့သပင်လေးနဲ့ပတ်တာလက်မလေးလေးသပင်လေးပတ်တာကားကျက်သွားမှဆိုလို့ပုတ်လာတော့ကားမှဆိုလို့လုပ်ပါအဲအဲ့ဒီတော့တချို့ကြတော့လည်းအယူတွေပေါ့လေအဲတခါတော့ကိုသာသမီလေးကြီးကသပင်နဲ့ယူပြီးတော့ခြိကြသပင်ကသိခိုင်နေဟုတ်မူသပင်ကလည်းကြောင်းတော့ဟောလိရင်ကြီးတယ်ဆွေးတော့တယ်သပင်ကမဆွေးဘူးခြိတတ်ပါပဲဟောလိသပင်အောင်အကြီးရသမားတွေကသပင်ကိုယူလို့ပို့ထုတ်တာလည်းရှိ။အဲဒါသပင်ကကြီးတတ်ပါလေ။သူကဓာတ်လေးဓာတ်တွေပဲ။ငွေဓာတ်တွေပါလေ။ကြီးဓာတ်တွေပါလေ။ရွှေဓာတ်တွေပါလေ။ဒီခန္ဓာကိုယ်မှာ။ဒီဘဝမြင့်ကြီးလို့ပဲ။ဒီပုံပေါင်းလို့ဒီရုပ်ကြီးရ။အဲဒီတော့ဒီခန္ဓာကိုယ်ကြီးမှာဒီလိုဓာတ်တွေနဲ့ပေါင်းစုလို့နေတာ။ဒီလောကပဲလေဓာတ်ကိုပြောလိုက်တယ်ပြောက်တယ်ဘယ်မှာပေါ်လဲကွာဘာလဲဟောနမတာလေးအဲ့ဒါအဲ့ဒါကဘာလဲဆိုတော့ဒီခန္ဓာမှာဘလို့လုံးလို့ရပြလဲလားလူသေးကောင်းလို့သာပြီးတော့မလုံးနေနေကောဘုနာကောင်းမဝင်ဆက်လေအတိကံကတ်နေပေါ့လေရှင်ရှင်အဲ့ထိုင်နာနဲ့အဲ့အရိယာကိုလျှောက်လျှောက်ပြီးတော့ချူလာတာပို့ဆိုးတယ်။ထိုင်ချူလာတာတက်တာလေ။လဲလျောက်ချူတဲ့ဘုလင်ကမထာအရန်ဆိုးတယ်။တပြင်းလုံးကြီးကကျော်ရတဲ့ဒီတင်းမဆုံးကဟုတ်ဖနာမောခေါင်းမောအကုန်ကြီးရ။ဘုံမလို့ဒီလိုရှိတယ်။အဲ့ဒါကျတော့ဆရာသမားကြီးကမကိုင်းပါဘူး။ကိုယ့်အကုန်လုံးဘာလဲလို့ဒီစိတ်ကလေးကိုဘယ်မှမပြင်းနိုင်ဘူး။ကိုယ့်အကုန်ပြည့်နေမှာလား။လူတိုင်းဖြစ်တဲ့အိမ်ကြီးကြတယ်အဲ့လိုတော့ကမဟာနဲ့ဟိပေါ့အဲဒီကလေးလေးစနာနေတာလူသေးကောင်သွားလူသေးကောင်များဟိုခေါင်းထဲထဲကနေမတွေ့ဘူးလားထားတယ်ကိုလည်းပြူဘူးကြတာကိုကအဲ့လိုမသိရင်ဒီလိုသိမှာပါလားကို
ကိုတင်မဲ့ပုံစံကိုယူလာပဲကိုမတွေ့ရတော့မသိဘူးကိုပုံစံကိုမသိခင်မှာကိုပုံစံကိုတွေ့တဲ့ရင်ကြည့်ရတယ်ကြည့်တယ်အဲဘယ်လက်ကလေးလားဘိုင်ဘောမှာလက်ကလေးတင်တယ်ပြီလို့လက်မလေးနှစ်ခုခု6တော့ကလေးတွေဘူးစိတ်နဲ့တကယ်လည်းဟိုမှာလိုက်လောက်ကြတာပဲလောက်ပြီးတော့အဲအခုဝင်လေထွက်လေမရှိလို့တည်တာအခုတော့ဒီမှာဝင်လေထွက်လေလေးရှိသေးတယ်အဲဝင်လေလေထွက်တယ်လေလေကိုတိကားပြီးတော့အတိထားတော့ပေါ့မလုပ်ဘူးအခုထိုင်နေကမလုပ်ဘူးကြားလာတော့မခံနိုင်ဘူးကျိုးတွေဘူးလာတယ်ရှင်မဆုံဘူးလာတယ်ဖနောက်ဘူးလာတယ်ခေါင်းဘူးလာထူပြီးတော့တက်လာတိကားထူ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 လာတယ်တိကားမလုပ်ရနဲ့နောက်ရတော့ဖနောက်မှဆိုလို့မိခဲပေါ်မှာမိခဲနှစ်ခဲပေါ်မှာဖနောက်တစ်ဖက်ကမိခဲတစ်ခဲနဲ့တင်ထားတယ်ချစ်ချစ်တော့မလုံနဲ့မပြင်းနဲ့နည်းနည်းလေးမယွတ်နဲ့တတိကောအဲခေါင်းမှဆိုလည်းမပြောနဲ့တော့ဘူးစူးကျွန်နဲ့ပုတ်ပြီးတော့ထောက်နေတယ်လို့ပဲခေါင်းတဲ့တယ်ကိုင်းဒီလုံးတော့ပန်းနေပြီးတော့ဒီဇီးကင်းလားဇီးဒီလားဇီးစီလားဇီးကင်းလားပုတ်ထောက်နေတယ်လို့ပဲမခံနိုင်ဘူးခေါင်းကိုအုံပြီးတော့ထူတက်လာအဲ့ဒါလေပထမတော့မခံနိုင်လေလှုပ်လှုပ်ပြက်လိုက်ကြောက်တော့မကြည့်နိုင်ဘူးโอ้ลุงโดนเลยเปี่ยวเลยอ่ะเปียนไปแล้วดิโลเปียนหลุดอ่ะแหละตะเกียบผิดละแล้วไม่คันน่ะถ้ากูกูลิลาเนี่ยนะตะเกียบผิดละแล้วไม่คันน่ะไอ้ไม่คันน่ะแล้วแน่ๆเลยหลุดเลยจนเปี่ยวไปไอ้น่ะจ้ะแล้วไม่จีน่ะกูไอ้หลุดเนี่ยตะนี่ย่าไม่จีนซะกูตะกาเนี่ยกูไอ้หลุดหลุดแล้วก็นอกไปตรงนั้นมาหลุดป่ะหลุดป่ะเนี่ยน่ะบาวีกิจาบาวีกิจาโหลบอกเลยจริงป่ะเนี่ยซะทักกะดักกะหลุดป่ะเนี่ยละลิจิมุยะติคันน่ะအဲဒီကံဒီကံနောက်ကြတော့ဒီကံနာကိုယူမှာဘယ်လိုဖြစ်ထူပြီးတော့တခါတော့ဟိုဘာလဲထုံးလာထုံးပြီးတော့ထူလာတယ်စောင့်ကြည့်လာတယ်ဒီဘာဖြစ်လာအဲ့မှာတောင်းတော့ကြီးဖြစ်လာအနာကူရတောင်းတော့ကြီးနဲ့ထူတောင်းလာလာနောက်ပြင်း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 နေဖြစ်လာဟေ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 ာနာဟိုဟိုလေးညီပေါ့ကလပ်ခေါ်တာဟောဟောမလို့ဒီအခက်ကလပ်ရုပ်ခေါ်တယ်ကလပ်တမောင်မှာရှင်းရှင်းရှိတယ်ဘလူဒီဇောအဟောဝါရောဓာတ်ကြီးလေးပါးကိုပြင်ပြီးတော့မှဝဏ္ဏကဏ္ဍရတာဩဇာဆိုတဲ့ဓာတ်ကြီးလေးပါးအဲ့ဒီရှိခုပေါင်းမှာတမောင်ရတယ်အဲ့ဒီတမောင်ရဲ့လူတွေမမြင်နိုင်ဘူးအခုလေဒီမဲ့ကြည့်လိုက်နိုင်ရင်ကလေးပေါင်းမှာတွေ့တယ်ဟိုကလေးပေါင်းနေအောင်ကြာလာတော့အမုံလေးတွေတွေ့တယ်အဲ့ဒီအမုံရဲ့ဂရေတနာအောင်စိတ်မှာတမောင်လောက်ရတယ်အမုံလေးတမောင်ဒီဒီမဲ့ကြည့်လိုက်လိုက်ရင်နေအောင်ရလေအောင်နဲ့အပေါက်ကလေးရနေပြီးတော့ကလည်းမှောင်မှားလေးတွေတွေ့တယ်အဲ့ဒီအရာကဘာလဲဆိုတော့သူကဟိုလေးရှိတယ်ထရေနီမြူလောက်ရှိသေးတယ်ထရေနီမြူဆိုတာကယထားတွေကာလေးလေးတွေသွားရင်အနောက်ကတက်တာတဲ့ဖုံအမှုံလေးတလို့သူ့နဲ့နှင်းညံနေအော်ဒီဒီကလေးတော့မှလေအောင်နဲ့လာတော့တကယ်ကြီးလဲလိုက်အဲ့ဒီလေးတွေယထားတွေသွားတဲ့အမှုံနဲ့သူကပိုးသေးတော့အဲ့ဒီဒီလေဥစားရဲ့ဘုရားဟောတဲ့36စိတ်စိတ်ဒစိတ်အဲ့ဒီဒစိတ်ကရတာဟိုတကထက်စိတ်ဒစိတ်အဲ့ဒါလောက်မှသွားပြီးတော့ကလစီဒစီဝင်ဆိုတော့ဒီခန္ဓာမှာလည်းလူပဲဖြည်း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 နေရကလတိဟိုသိဗ္ဗာန်လေးနဲ့ပြောမှဆိုတော့သူစဲခေါ်တာပေါ့စဲပြီးလေဒီစဲကိုယူပြီးတော့သူတို့အဲပူချတာပေါ့ရတာသုံးရတာဆဲတယ်ရှုတာဒီမှာလည်းဒီအသာတို့ဆိုကလပ်တယ်ရှုတာအတူတူပဲသူခေါ်နေကိုခေါ်နေရမတူတာတဘာဝတော့တူတယ်အဲ့ဒါတဘာဝတူရင်နဲ့သူခေါ်နေနဲ့သူ့ယူဒီဘက်ကဘုရားခေါ်နေနဲ့ဘုရားယူဆိုတော့ပွာသွားတယ်အဲ့လိုအယူတွေပွာရတယ်အဲ့ဒီတော့မှအဲ့ဒီကလပ်ကြီးကအကားလေးပေါ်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 နေဟိုမိပန်းနေလွတ်တော့မိပန်းနေပေါက်ပွဲလို့ဒီခါနာမှာပေါ်နေပေါက်ပွဲလာအဲ့တော့မိမြနဲ့တတိထားတာတော့နိုင်နေကြရအဲ့ဒီကြိုင်ပြီးတော့အဲ့ဒီတတိထားနေတာနောက်ဒီယုံကြီးကမခံနိုင်တော့အာခြေတော့ကလည်းဘုံဝင်ဝင်စုတယ်ခေါင်းကလည်းဘုံဝင်ဝင်စုပြီးတော့အဲ့ဒီတော့ဟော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 နဲ့ရုပ်ရုပ်ဖြတ်သွားဒါရုပ်ကနံလို့လောက်ကဲပါမှာတကူရှင်တတိရှင်မဣတိရှင်လောက်ရှင်အဲ့ဒီလမ်းပေါ်ရလို့လို့လို့ပါဒါပဲနဲ့မိမိတို့ကြောက်တတ်တယ်မခံနိုင်ဘူးဟောဟောလို့တော့တကယ်ဘုရားနာရီချုပ်တတိကောင်းကောင်းနဲ့လုတာတော့မခံနိုင်ဘူးပြည့်လည်းပြည့်ရဖြုတ်လို့မကျင်နာဘူးဖြုတ်ပြပြန်တော့လည်းပြောက်တော့လည်းမကျင်နာဘူး
တကယ်ဖြစ်လာတော့လည်းမခံနိုင်ဘူးတနည်းခံနိုင်ရမယ်ဆိုအဲ့လိုသရားလေးနဲ့လို့တော့ရတာပေါ့ခုနကိုပြောင်းတဲ့တက်ပြီးဆိုလည်းဒီလိုပဲကိုယ့်ကိုလုံပြီးဆိုတဲ့ကားလည်းဘုံဘာအဲ့ဒါစိတ်ကငြင်းရဘုံမှာစိတ်ကလေးငြင်းပြီးဘလောက်လဲတက်တက်ဘုရားနာရီဘလောက်တက်တက်သူ့ကိုမဆိုင်ဘူးဘုံမှာလည်းငြင်းညာငြင်းငြင်းငြင်းနဲ့ခန္ဓာကိုယ်ထူးပြီးတော့လာနောက်ကြတော့ဘာဖြစ်သွားလဲစိတ်ထဲမှာဟိုရောင်ဝင်ဦးကြီးထဲမှာနေရတယ်ဟာလေလုံပြီးတော့သွားရောင်ဝင်လဲနေတော့အတန်လဲအုံလံကြီးတို့ပြည့်ပြီးတော့ခန္ဓာကိုယ်ကလေလုံပြီးတော့သွားလုံသွားပြီးတော့မိမိစိတ်ကတော့မလုံဘူးလို့သိတယ်အသိလိုက်တဲ့ပြန်ဉာဏ်လုံးပွင့်ကြီးလူတွေကုန်မြင်တယ်ကိုယ်ကဘုရားမြင်ရဒါနမသာပေါ့လူလေဒါအမျိုးမျိုးပုံပုံလုပ်ကြည့်တယ်အကုန်ရောက်ခဲ့ဘူးဘုံကြံမိကြံအကုန်ကြံတယ်လူတွေဘလောက်ကြံတယ်လဲဆိုငါဒီရမှာဟောပြလိုက်ဘုံမှာတော့ပြီလို့ရှင်ငါကြည်ညိုနေမှာငါ့ကိုလိုက်မနှောက်လိုက်နေမှာဒီကဟောလိုက်တဲ့နဲ့သူ့စိတ်ကိုတမ်းပြီးတော့ဟောတယ်ဟိုမှာစိတ်ကြည့်ချက်ဆိုငါလက်ကြမှာကအဲ့ဒါဒီလိုလဲမလဲရအောင်ကြံတယ်ဒီကနေပြီးတော့ဟိုရမှုလို့ပေါ့ရမှုကုန်တော့ဒီကနေပြီးတော့ငါအာယုံပြုလိုက်တာနဲ့ဘုံမှာတော့တက်ရမှာဘုံဒီလောက်ရှာဟောလိုက်အပြောနဲ့ပြောလို့ရှင်ဘောပေါင်းပြောတာဟုတ်ပါဘူးလို့သဘောပေါက်ပြီးတဲ့သွားတယ်ဘုံဘုံဒီမှာကြီးညိုကြမယ်ကြီးညိုမခနိုင်ဘူးလူကြောင်ကြောက်တယ်ဘာလို့အာဒီအခုတော့ဒီဥမြင့်ဟိုအဲဆက်မိဆက်ရပြိခုကြီးဝင်လေးနေနဲ့ဆက်ပြီးတော့သူဟိုအပြားကြီးထုတ်လို့ဘုံဘုံထုတ်မခံဘူးဉာဏ်အာမလုံးနဲ့ဒေါက်တာပညာနဲ့ဆိုတာနိုင်ငံတော်အကြံပေးရရှိစာအုပ်ရေးမယ်ဆိုတာမရေးနဲ့အဲ့တော့ तू ကအမှန်တရားဟောတာလို့ကျေးဇူးတော်ရဲ့တပည့်တော်ဆိုရင်လည်းလူတိုင်းဘုန်းကြီးတိုင်းကနေစာရေးပေးဖို့လာလာပြီးတော့တောင်းပန်ရတယ်အရှင်မင်းကတပါးပဲတပည့်တော်ရေးကျင်တယ်လို့ဆိုတာမရေးပါနဲ့အရှင်မင်းတပါးပဲသိမှုတယ်ဘာလို့မလဲတရားကြီးဟာကိုကျင့်မှကိုရတာဒါရီကလည်းပြောတိုင်းအလကပါဇက်သေးပဲလမ်းဆုံးရမှာပေါ့ဒီတရားတွေပေါ်ထားတော့ဒီတရားတွေကိုမှတ်ထားပြီးတော့အဲ့ဒါကြီးရှောက်ပြောပြီးပဲလမ်းဆုံးမှာတကယ်ကျင့်မှမှမဟုတ်ပဲအဲ့ဒါတွေကိုကျင့်မှတ်ထားပြီးတော့ဒီစီဒီစီချောင်းတော့အဲ့ဒါတွေဟောနေကြမှာဘာလို့မှလဲလက်တွေ့တွေ့လာချက်မကြည့်ပြီပေါ်စားမသိဘူးကြော်သားပဲနောက်ဒီလမ်းနဲ့လိုက်နိုင်ခဲ့တဲ့တကကြီးအခုမတူလို့အရှင်ကလိုက်ရခရောင်းတော့လက်မောင်းလို့လိုလဲသွားဒီကျေရတာရိယာတရားဖြစ်ပေါ်လွယ်လာမှလို့တခါလဲခန္ဓာကိုညံ့ညက်ကြောင်လိုက်သွားနောက်အဲ့ဒီတည်းမှာရှိသေးတယ်ခုနကဖျားရောက်နေကောင်းတယ်အဲ့ကိုပြောင်းတဲ့အတတ်တရားဖျားရောက်နေဘုရားမရောက်သူ့မဲ့လေအဲပထမဆလာတဲ့ဘုရားအကြာမြင်နေပြည့်နေဖျားရောက်နေအဲအကြာမြင်နေသဘောကျတဲ့လူတို့ရဲ့ဘဝလေးအကြောင်းတွေကိုကမြင်နေအဲ့ဒါကိုမဲ့ပြီးတော့နေအဲ့မကြမ်းနေခဲ့ပါဘူးဖျားရောက်နေတဲ့ကောင်တွေလည်းအများကြီးပဲပြည့်ရတယ်အဲလောကလူတွေတော့တမှုရှိတာဘောအမလေးအကြာမြင်နေဟောပါပြောပါတက်ဆန်တယ်ရအဲ့ဒါကမိမိရဲ့ဆုံးရှုံးခြင်းတရားအဲ့ဒါအကြာမြင်နေတယ်ဒီဘက်လာတဲ့ကောင်ကတော့ကိုယ်ကိုယ်ကနပြောတဲ့အဲကိုပြောတဲ့အတတ်ကြီးနဲ့ဖျားရောက်နေအဲနောက်တစ်ခါရုပ်ခွင့်နံပါတ်နဲ့ဖျားရောက်နေဘုံဘုံလေးတိတ်ကြောက်တာလောက်ကြည့်ပါဝေဒနာတကယ်တက်လာလို့မခံနိုင်တော့ခြင်းလေအတိုင်းတားနဲ့လွန်သွားရင်သူထွက်လာရုပ်ရည်ကိုထွက်တာဒါအဲ့ဒါလို့အတိုင်းတားနဲ့လွန်အောင်မချစ်နိုင်ကြဘူးဒိဗောဒီတိခနိုင်တဲ့အတိုင်းတားနဲ့လွန်သွားရင်ရုပ်ရည်ထွက်ဖို့ထွက်ဘုံဘုံကျတော့ဝင်ကျင်းဟုတ်တယ်လူကျင်နာကိုလူကျင်နာကြီးတော့ဒီမှာဖြစ်ကျင်တာပေါ့သောတာပန်ကြီးနေဖြစ်ကျင်တယ်တရားခံကြီးနေဖြစ်ကျင်တယ်အဲ့လိုဖြစ်ကျင်တော့ဒီကသေခြင်းတရားဆရာတော်ကြီးကလည်းပြောတယ်မင်းတို့တိုက်ရင်နဲ့တဲဆုံနဲ့မလဲနိုင်ဘူးလားဒီလူကြီးကတဲဆုံကြီးပါကွာအဲဥမာတိုက်ရင်နဲ့နတ်ပြည်မှာနေမလားမင်းတို့မြမပြည်မှာနေမလားတိုက်ရင်နဲ့နေကြစမ်းဒီတဲဆုံကြီးကအမှန်တန်ဒုက္ခရောက်ပါတယ်ဒီခန္ဓာကြီးကဒီလိုပြောဟုတ်တယ်ကိုကလည်းသဘောတရားကျင့်တယ်ပေါ့အဲ့ဒါဘာလို့ဖြစ်လာလဲဆိုတော့တရားတွေလွန်လာတော့ခုနဟာတွေတွေ့လာတော့အဲ့ရုပ်ခန္ဓာကိုရရလာတယ်အဲ့ဒီရုပ်ခန္ဓာကိုရရလဲအဲလူများတော်ကောင်းတယ်လက်ကြည့်ရမနေ့ကျရင်လေသူတို့ပြောတာတွေအပေါင်းဖုံးဖုံးပြောလိုက်အော်နေတယ်သူအပေါင်းလုံးပြောတယ်တပည့်တော်ကသူကရောက်သွားတာကိုဒီရုပ်ရည်ကြီးပဲပုံစံတူပဲရောက်သွားတာဒါရုပ်ခန္ဓာကပုံသွားလဲပေါ်ကြတယ်ရုပ်ခန္ဓာကပုံမလို့ပါတော့ကျောင်းကတော့ပဲအဘဲတော့တော့ရတယ်သူကသူများကထိုင်ကြည့်လို့လည်းရတယ်ဒါမင်းနဲ့သူကစိတ်တကိုးရှင်ရဲ့သူကအဲ့ဒီစိတ်ကတကိုးရှင်ငါ့ကိုမမြင်ပါနဲ့ဇင်းနဲ့ဆိုသူဘယ်လိုမှမမြင်ဘူးအဲငါ့ကိုမ
ငါ့ကိုတွေးပါစေဆိုလာတွေးလို့ရငါတွေးတဲ့အခါမှာအော်ဒီကိုတော့ဒီလိုအချိန်ကြီးဘာလာလုပ်လဲလို့မသိပါစေနဲ့ဆိုမိပါပဲမိလို့ရတကူရှင်အဲ့ဒီစိတ်အဲ့ဒီရောက်တော့တိတ်တကူရှိတယ်အဲ့ဒါနဲ့ကဘုံဘုံ၃နှစ်၄နှစ်လောက်သာသနာပြုခဲ့တယ်ဘာလဲဆိုတော့လူတွေကအဲ့ဒီတော့မှလေးစားတယ်စာသင်တိုက်ဆိုတော့စာသင်တိုက်ကဆင်းရဲတယ်အမှန်တမ်းမှကစွန်ရောက်ဖို့တကားလဲဒီလုံးပြုတ်ပြီးတော့ဟိုငါးပါးကလေးတစ်ပါးပါရင်ဒီပကံလုံးတော့၆လပတ်လဲသူလည်းမခတ်ရဲကိုလည်းမခတ်ရဲဒါစာသင်တိုက်တွေရတယ်နော်စာသင်တိုက်ကအမှန်တမ်းဆင်းရဲပါเออกระซุนเนี่ยพอกระดิจะไปอย่างว่าตะบาแล้วโหไอ้เจยี้เนี่ยมาเชียร์พอมองไอ้ลูกวินนี้ดิติงได้อ่ะสาดได้ชี้แล้วพอมองดิอันนั้นน่ะต้องหมดอ่ะตะโกต้องหมดไอ้รอมันลูกนี้ลาหูจ้ะแหละไอ้สาดได้มาเนี่ยพอมองแม่ๆขึ้นดิรู้จักอ่ะว่าอาธรรมะนี่จะတော့บาลูล่ะเจ้ามาเนี่ยบาลูเนี่ยสุตบงนี้แหละยောက်ออกมาติงงั้นสุแล้วตบงนี้แหละสาดได้มาอบ150แล้วขึ้นดาโหพอมองสาดได้ก็แน่ไปเลยတချို့သူ900ရှိတယ်ဒီရွှေသံတော့ပါဠိတက်ပြီဆို1000မောက်ပြီ1000ညောင်းလောက်ရှိတယ်ဘုံဘုံလိုကြောင်းနဲ့ကလေးက150လောက်ရှိတာပေါ့မအောင်ဘောတက်အဲဘုံဘုံအဲ့ဒါနဲ့လုံကြည့်လာတော့သုံးနှစ်ကျော်တော့ဝင်းကြီးကလည်းသုံးနှစ်တန်းတော့သုံးနှစ်လုံးလုံးအဲ့တကူနဲ့ပြပြီးတော့ဘုံဘုံလုတ်ခဲ့သေးတယ်စိတ်ကတကူတွေပေါ့အဲနောက်ကျတော့သူအဲ့ဒါလုံတော့ဘာလို့လဲကိုယ်မှမရှုံးဘူးကိုယ့်ရဲ့အချက်မှာကိုယ့်ရဲ့အချက်စရဏမှာရော့ဒါရင်းနဲ့လုပ်နေတော့လူတွေလာတယ်တချို့များဆိုရင်ဟိုယဟန္တာတော်ထဲနေဘုံဘာမှမလုပ်သေးဘူးဘုံကိလေသာတွေမပယ်နိုင်သေးဘူးလူတွေကယဟန္တာထဲနေဘုံဘုံမှာတွေ့တယ်ဒီမှာတွေ့တယ်နောက်လာတယ်ဟာလာကြတော့ကြတယ်ဒီကျောင်းထဲဝင်သွားတာတွေ့တယ်လာကြဒီဆက်တော့တိုက်ကြီးဘူးအဲ့ဒါလာပြီးတော့ကြတော့ကြဘုံကြက်ကြက်ပေါ့လူတွေတန်းတာလေဘုံဘုံကတော့လုပ်နေတာကဒီစာရင်းထဲကြီးမှာပေါ်မြအောင်ဘုံဘုံလုပ်ဒါဘုံဘုံကိုယ်နဲ့လုပ်ခဲ့ပါဒါနောက်တိတ်တိရဲ့တကူတွေအာမောင်းစရာပေါ့ဒါကမဘူးလို့လို့ရတယ်ဘုံဘုံလုပ်တယောက်ခဲရတာပေါ့ကြီးညာတာမှာတကယ်ဘာကြည့်မှလဲအဲလမ်းမှမဟုတ်ရေးကြည့်လမ်းမှရင်ဘာမှဆိုရဘုံဒါမှပြောနေရေဒီယိုလေးဖွင့်ရင်းကြည့်တယ်ကလားလမ်းဆိုကလားတယောက်လမ်းဆိုတယောက်ခတ်ဟုတ်ဘူးဒီတက်မြတ်ဘုသူကဓာတ်တက်ခြင်းမှာဘာလို့ရနော်လေတော့တက်ရှိတယ်စကုတက်ရှိတယ်ခန္ဓာတ္တဇေဝတ္တကာယတ္တမနောတ္တဆိုတာ၆လုံးရှိတာငါတက်၆လုံးမှလည်းဖောင်းလို့ရတယ်အဲတော့တက်တာဖြားလို့ဒီနားနဲ့အများရဲ့တစ်ခုရဲ့အကြောင်းကြားဘုံဘုံဖားနာရတာပဲနိုင်ခဲ့သွားတာသူကြားတော့မှဆိုရင်နားအိုးပြီးတော့ပူးလွတ်လာအဲ့ဒါဆိုကိုညှက်ပြီးဟိုဘုံဘုံမိဘနဲ့ဘုံဘုံညောင်တော့မှဆိုတော့ဘုံဘုံတို့မိဘနဲ့ဆိုရင်ဘယ်တော့ဝေးလဲဒီနေ့ကျောင်းသူဟိုအဝေးကြီးတော့မခတော့ဘူးတော်တော်ဝေးတယ်ဘုံဘုံကျောင်းနဲ့မိဘတွေအေးမမေလိုရေးဒီဘာကျောင်းနေလဲဆိုနားတော့အပေါင်းကြားတခါကြီးကဘယ်လိုပြောလဲတခါမကြီးကဒီနားတော့မလေးမလို့ဘုံဘုံဆွမ်းတာလို့အာဝတ်သိကောင်းတဲ့ဓာတ်တောတတ်ဓာတ်ကိုဟိုကလည်းယောဂဓုဓာတ်ကူကိုယောဂဓုကိုဓာတ်တက်ခြင်းဆက်တော့တရားလက်ဓာတိတိဝါယုတ်ပဲဘာမှမရဘူးအစင်းတက်ရှိတယ်အတန်တက်ရှိတယ်အနတ်တက်ရှိတယ်ရတာတက်ရှိတယ်အတိအထွေတက်ရှိတယ်တွေးတယ်မနှောတက်ရှိတယ်ရရမယ်ဆိုတော့ဘုံဘုံအဲ့ဒါကမရတာပဲဒါကိနဲ့ဒါတွေကဝိပဿနာမဟုတ်ဘူးလောကီဘူးအဲ့ဒါကြောင့်ဖယ်ပြီးဖယ်ပြီးပြီးတော့ဘုံဘုံကိုလွတ်ခဲ့ရပါတယ်ဒါကြောင့်မလို့ဒါဝါဒနာပါတဲ့ဘုံပါရမီရှိမှလည်းရတာပါတယ်ပါရမီရှိရင်လောက်ရတယ်လောက်ကိုအောင်စွန့်ဒီခန္ဓာကိုလူပြေလေတခါလေးရောက်လာကိုအမျိုးဆုံးလွတ်တက်ဖို့ရည်ကြီးတယ်ကိုယ်စားဝင်နေရလုံမှန်ပြီတော့ခုနမောင်မဲလို့အဲမာသာနေလို့ကမဖြစ်ဘူးပေါ့မောင်မဲချစ်တီနွားသာနေတော့သူရှုံးမှာပေါ့ဘုံဘုံကြတော့ကောင်းကောင်းခိုင်းကြည့်တယ်အမျိုးမျိုးခိုင်းကြည့်တယ်အဲ့လိုခိုင်းပြီးတော့လာခဲ့ဒါတွေဒီကိလေသာကိုပယ်နိုင်တဲ့အရာမဟုတ်ဘယ်လောက်သိချင်းဘယ်ဒီနဲ့တကိုးရှိရှိမက်ပုံမှမရနဲ့ကိလေသာမပယ်နိုင်ဘူးဒါမှမဟုတ်သူလည်းတကိုးရှင်လည်းပယ်လွတ်တယ်နော်ပယ်လွတ်တယ်လူပြေပြန်ရောက်တတ်တယ်နာပြေရောက်တဲ့မြမပြန်ကြဒီလိုပဲပြန်ကြတာပဲအဲအပေတော့ဒီလိုဘောတဘောတနေစားပြီးလွတ်ကြအဲဝိပဿနာကြတော့လုံးဝဟောဒီလွတ်တော့ဝိပဿနာကိုဘုံဘုံကဟိုဆရာလည်းဉာဏ်နဲ့အရင်ရှင်းထားတော့ဒီဝေဒနာတွေချုပ်ထားလေးကိုမက်ပြီးတော့ဘုံဘုံရှင်းနေရှင်းရင်းနဲ့အဲ့ခုနလိုင်းလေးလမ်းလွဲပြီးတော့ရောက်လာဒါတွေကပြန်ကြည့်တော့ဝိပဿနာရဲ့အနောက်ရှဲကြည့်ပဲအဲဒီတကူတွေလိုချင်မှတော့
ဒီကြည့်တော့ဒီခါကနေရောင်းတာတချို့ဘလောက်လဲဆိုတော့ရေပေါ်မှာဘောလောက်တော့ပေါ်ပြလိုက်တာဒီကြည့်ဘလောက်လေးတယ်ရေပေါ်မှာကတ်တိုင်းပေါ်အဘောကတ်တိုင်းယူလို့ရေပေါ်မှာဘောလောက်ပေါ်ပြလိုက်တာဒါတချို့ပုံစံဒီလောက်ပဲဒါတော့ဘုံမလောက်ပါဘုံကဒီပေါ်မှာရုပ်ရောက်တာဒီပူရောက်တာဒီကနံွယ်ရေနောက်ဒီယူကြည့်ထားတာပကေရတာနောက်ပါလာလောကပုဂ္ဂိုလ်ဝင်မှာဆိုလို့စိတ်မချဘူးဘုံကဒါလည်းဒီရောက်
အဲ့ဒါကြောင့်မလို့ကြီးညာသားမှာမသိခင်လေးမှာအသက်ကြီးတယ်လို့ပူကျင်ရအခုဒီမှာဆိုရင်အသက်ဒီဒကာကြီးတွေဦးစင်းဒီအခြေခံနဲ့ဆိုရင်ဒါ60ကျော်90တွေဟုတ်တယ်မလားအားလုံးဟိုကနောက်ကမင်းတို့နဲ့သူနဲ့ဘယ်လိုကြီးရောမင်းတို့တန်းနဲ့ဒီအခြေခံတန်းဘယ်လိုကြီးရောမင်းတို့ကကြီးတာသူကငယ်တာ90ဆိုရင်နောက်95နှစ်နေရမယ်ဆိုငါနဲ့သာပဲကြီးတော့ဟုတ်လို့ရှိစေနေရမယ်ဆိုရင်ဒီခု90နှစ်ကျော်ပါမယ်ရှင်းနေသားရှိတော့ဒီကငယ်သွားတာဟုတ်ဘူးကြီးတဲ့ချင်းနေကြတာပေါ့ဒါကမှစီလာချင်းကြီးလေးဦးစင်းနေငယ်သွားပြီသူတို့ကနေရမှာအများကြီးနေအောင်မယ်အသက်ကြီးတယ်ကိုကအသက်ငယ်သွားတယ်အဲ့ဒီတော့အသက်ငယ်သွားတော့ဟိုငါသေးချင်းကြီးနေပါလိမ့်ကငြင်းငြံတော့ကြာပြင်းညာကြာညာဘာလို့မလဲတောင်းဝန်နေတယ်လုပ်ခဲ့ပြီးပြီးပုံမင်းကြီးရောလာပြီးဟိုမြန်မြန်ကဒီလိုလုံးဝဖြစ်မယ်ဒီမကောင်းလို့ငါအသက်ကြီးကြီးနေမကောင်းလို့ကြီးနေကြီးနေမှာအဲ့ဒီပြောပါလေဒီမကောင်းကြီးကြီးရတယ်နေမကောင်းသေးတော့မှမသေးခင်ကိုဒါကိုအရမီလောက်ရတော့မကောင်းတဲ့တရားလောက်ရတော့အဲ့ဒါလို့မသိဘူးလေနေမကောင်းလို့တရားတော်ကြီးနေမှာသူ့မြန်သေးတော့မယ်သေးပါရိတ်ခိုင်တယ်အဲစားမယ်စားမယ်ကာဒီကနေ့လူများအသိခင်စားစံတုစုလက်သိတော့ရိတ်ခိုင်ယူနေတာပဲအဲတရားပဲတော့ပြီဘူးအဲ့ဒါကြောင့်တို့ကဒါသိအောင်ပြောတာပါသိသားကြပါဓမ္မကြီးတွေအဲအရှင်ဆုံးကအသက်ကလေးမလေးဘိုးဘနောက်ကအသက်ကြီးတဲ့အဘိုးကြီးကြီးတွေအဲ့ကိုကိုလည်းစိတ်ကြီးရောင်းမြန်လက်ကြီးရအဲ60ဆိုရင်90နေရမယ်ဆင်းနေတပြိပဲအဲ80 95နဲ့သမားတွေ80နေရမယ်ဆိုလို့ရှိရင်9နဲ့တပြိပဲလူလောကမှာနေဖို့ရကလေးရဒါလေးရှိတော့အဲ့ဒါလေးကိုမကြည့်ဘူးကို့မလေးအဲ့ဒါလေးမတိုင်းတာအတွေ့တော့မရှိတော့လဲမယ်မနေ့ကလည်းငါတင်ပြီလားကိုသားသမီးတွေကိုမြင်းတွေနဲ့အမြဲနေရမှာကြာတေတော့မှာပေါ့အဲ့ဒါလို့စဉ်းစားပြီးတော့မြန်မြန်ကျင့်ကြပါလူကြီးလူရွာလေးခဏလာပြီးတော့ပြန်ကြရတော့ဘာလို့နေဝင်ငါကြီးခရီးတယ်နေရဝင်ကြတော့နေမဝင်ကလေးကိုကြိုးစားပြီးတော့အတောက်ရအခုတရားကနေဝင်တော့မယ်ဆိုတော့ကိုနေဝင်တာပြောတာမဟုတ်ဘူးမိမိတို့ခန္ဓာကြီးတွေတေကြတော့မယ်တဲ့နေဝင်တော့မှခရီးတယ်လို့အခုယောဂီတွေပုံပေါ်မှာခရီးတယ်တဏ္ဍာဝပွားနေကြတာကိုယုံနဲ့သွားကျေယုံနဲ့သွားမောယုံနဲ့လူယုံနဲ့ယုံမြန်မာယုံကနေအပယ်လေးကိုယုံတရားများခဲ့ခရီးတွေပွားနေကြဝင်ကစ်လို့ပေါ့အခုနေမှမှပြီးတော့သွားလိုက်ကြအခုလူကနဲ့ခဏဆောက်ဟိုနဲ့လာပြီးတော့ဆွတ်တုံးမှာကျိုးစားပြီးတော့ဒီဘဝကနေတော့တစ်ဆင့်နဲ့တစ်ဆင့်မြင့်တဲ့မြင့်အောင်ကျိုးစားအားထုတ်ကြပါဘုံကမဟုတ်တော့ဘူးနေတာတော့အဲဟောမဲဟောတော့လေအရှင်ကသိတဲ့တဲ့အရှင်တက်တော့နာယူဘတော်ကုံတော့အဲ့ဒါကျင့်ဝင်နာယူဘသိနေမှာဘောပေါ့အဲ့ဒါနာယူဘကကျင့်လိုက်ရင်အသာပါတယ်ဘုံဘုံကိုဟောတာကအဲဘုသူကြလည်းရှိတယ်ရှိတယ်ကိုလုံးမှရတယ်လုံးမှလည်းမဟုတ်ပါဘူးအဲဘာလို့လဲလုံးကြည့်ပါမလေးလုံးချင်တယ်ဟိုခရီးလေးရှိလို့အလုပ်ကြီးရမမိလို့မလုံးမဖြစ်လို့အဲ့ဒါနဲ့ပဲကြံရတာဘုံဘုံဆိုရင်24နှစ်သားကျင့်နော်လေ23နှစ်သား24နှစ်သားကျင့်တယ်25နှစ်သားရောတရုပ်ဝမရေကင်းဖြစ်တော့အဲ့ဒီအရင်နှမတွေသွားရင်လည်းနောက်ကြတော့25နှစ်သားမှာအိမ်အောင်ကြအဲဒီခါလေးကိုကျင့်တာလည်း24နှစ်သားရဲ့ကျင့်တာ25မှာအိမ်အောင်ကြနောက်ဘလို့အိမ်အောင်ကြ9နှစ်ပဲရှိတယ်ခလေးတယောက်ရပမာလေးကဘလို့လဲ27နှစ်
ဖုံးမှာအသက်သုံးတယ်ထွက်လာတာလေဒီရွေတွေတော်တော်ဒီလိုထိုင်လို့ဒါတွေအိမ်အောင်နေနေလို့ကောင်းနေရဲ့ကိုယ်စီပွားရေးရတယ်မရှိဘူးဘောကတော့ဒီရုံးကိုအစ်ဆိုးရင်ပုံမှာလောက်တယ်ခုလာကြတဲ့ကတော့လောက်နေကြပါပဲအဲ့ဒီတော့မုန်းလာလည်းမဟုတ်ပဲနဲ့အလုံးလို့ကွာပြီးတော့ထွက်သွားကြအဲ့မှာသူ့ပုံမှာဘလုံးမှလည်းမအောင်ပြီမဲနဲ့မုန်းလာလည်းမဟုတ်ဘူးချစ်ရင်တော့လည်းပဲကွဲမလဲချစ်တာလည်းမရှိဘူးမုန်းလာလည်းမရှိပဲနဲ့အလုံးလို့ဒီပုံကိုရောက်ကြရဒါနဲ့အလုံးလို့တော့မရောက်ဘူးတခုရတယ်ရှိထွက်ပြေးရထွက်ပြေးရထွက်ပြေးရသုံးတက်လောက်ကိုဖြောင်းနေရတာအမထွက်တာပြေးတဲ့စိတ်ကတော့အမသူ့စီကန်အဖြစ်ကြရတယ်ဒါဒီစိတ်တွေကိုရှုရတာဒါလွတ်ပြီဆိုထွက်တာတော့မှတော်တယ်မှာအဲ့ဒီစိတ်ရောက်တယ်အဲ့ဒါကြောင့်လို့ဟိုးရေစကြိုရှိဘက်ကနမင်းဘူးကျောင်းကကျော်ဆိုရင်ဖုံးဖုံးကိုဝရမ်းပြေးဆိုပြီးတော့ဆုံးမလောက်ဆုံးအဲ့ဒီမှာ9ရက်နေတာ3ရက်ငတ်ခဲ့အဲဘာလို့လဲပထမ2ရက်ကတော့ရတယ်နောက်နေ့3ရက်ကျတော့ဖုံးဖုံးကိုဒီတော်တယ်ဟိုလေပွင့်တယ်မှာတစ်တပြောင်းနေတာအေကနာဝရမ်းပြေးတယ်သူတို့ပြောမှာပေါ့အခလေးတွေကဖုံးဖုံးလိုက်ပြောဟာဝရမ်းပြေးလားဝရမ်းပြေးလားပြည်ရောအဲ့မှာဆုံးမရနေတာပထမနှစ်ရက်ကလည်းရနောက်ဆုံးရက်ဆုံးရအဲဇီးတိကောက်ပြန်တယ်ဘောကလည်းဒီမှာ9ရက်နေမယ်ဆို9ရက်နေရအဲ့ကဆုံးမလောင်းဆိုရင်ပြင်ပေါ်လို့မရအောင်ပြင်ပြက်အဲ့တော့ဘာလို့လဲရွာဦးကသူကဇီးတိလေးတွေကောက်ပြန်အဲ့တော့မှဟုတ်တာပဲဒီရောပညာရှိကတနေ့မှသာသနာပြုလာပြီးတော့ပြန်ဟောဦးမယ်ဆိုတော့ဘုံဘုံဒီလိုတိတ်တန်နေပြုဆိုပြုသွားတယ်ရွာလေးရှိအဲ့ဒီဘကိုးလဲဒီလိုပဲအဲ့ဒါကြောင့်လို့စန္ဒီမာတို့မဆောင်မြင်တော့မကေမာတို့အဲကျွတ်တာလေဒီမှာဘုဂိုးကပါပါတယ်အခုလည်းဒီမှာဘုဂိုးကပါတယ်အဲ့ဒီပုံစံတွေသိတယ်အဲ့ဒီဘုဂိုးမှာလေ9ရက်နေခဲ့တော့အဲ့ဒီမှာတရားတွေသိခဲ့တော့တရားသိတဲ့နေရာမှတ်မှန်သွားတယ်တနေ့ပြန်ပြီးတော့သာသနာပြုပေးမယ်ကျေးဇူးဆက်မယ်ပေါ့အဲ့ဒါလို့ပြောဘာလို့လဲဆိုတော့နည်းနည်းမို့ချင်းမဟုတ်တာပေါ့သာစိတ်ဘောသာစိတ်သမယစိတ်ဘောမယစိတ်သအမေစိတ်ဘောအမေစိတ်သလူတွေသတ်ပြီးတော့နေတာဟုတ်ကိုယ်စိတ်ကမှသတ်နေတာဝရမ်းကြီးဆိုတာဒီရွာတက်မှနေရွာသူတို့ပြောလို့ငါစိတ်တွေကဝရမ်းကြီးမှသိအဒီစိတ်တွေမကုန်သေးမြပြင်းနေရဒီစိတ်တွေသတ်နေရတယ်ပေါ်တဲ့စိတ်သတ်နေရလူတွေကထင်တယ်ဟာတိုးတဲ့သွားလို့ရှင်အေးမှာပဲပို့ထိုးတယ်တိုးတဲ့ရောက်မှလေပြန်ပြီးတော့ဒီရွာတဲ့စိတ်ရောက်နေပြီတော့လေသတ်လိုက်ရတာတယောက်တည်းတက်အောင်နေလို့မရတိုးတယ်မှာအလမနီပေါ်နေတာစိတ်တွေဟိုအတူတူနေကရိုးနေတော့မပေါ်ဘူးတဲ့လားတော်ရဲရောက်မှာပေါ်တာအမလေးအမျိုးလုံးပေါ်တယ်အဲညဘက်ဆိုကြောက်တာလန့်နေတယ်လေစိတ်တွေအဲကြောက်တဲ့စိတ်လန့်နေစိတ်တွေကျူရတယ်ဒီကားထဲမှာဘလောက်ကြာသွားပြီလက်ရည်ချိုးပြီးတော့ကိုကဒူနေထွက်တယ်လက်ရည်ချိုးပြီးတော့ငါနဲ့ငါအိမ်နာမှာဘလောက်ခွဲလာတာဘလောက်ကြာပြီတွက်နေသေးတယ်အဲညာငါလွတ်အောင်ထွက်တာတော့မှတွက်တယ်ဒီစိတ်ကဒီလောက်တက်နေတယ်ပေါ့အဲလိုနဲ့ထွက်ပြီးတော့သုံးလေးနဲ့နေပြီးမှပြန်ဝင်ရတာဗျာအဲ့ဒါကြောင့်မလို့တောင်းတောင်းလည်းမလုပ်နိုင်ဘူးဒီကနေ့ကျူးစားကြစမ်းပါလုပ်ကြစမ်းပါဒါမှငယ်ယူလေးတွေဟောပေါင်းသဘောကြမမီးမကူးနဲ့ချင်းညာချင်းညာနောက်အဲ့မီးပုံနဲ့မရောက်ဘူးအဲ့ဒါလိုပုံပုံကဲတင်းနေတာကိုကမီးပုံနဲ့ကနေအရင်လွတ်ထွက်ခဲ့ရအဲ့ဒါကြောင့်မလို့အမူလည်းအဲ့ဒီကလမ်းစားပါပဲကဲရှိပါတယ်ပုံပုံပြောနေများတယ်လက်ရှိတော့တရားချင်းညာအဆုတ်ကျနာယူပဲတနာရောင်းဒီ